မင်္ဂလာပါခင်ဗျာ Sunday Entertainment ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ season 42 ABK ပဲဖြစ်ပါတယ်ခင်ဗျာဒီကနေ့တင်ဆက်ပေးခြင်းတဲ့ကြောင်းအရာလေးကတော့မြမမျိုးသားကောင်းဆောင်နဲ့နိုင်ငံရေးကောင်းဆောင်ကြီးတဦးဖြစ်ထင်ရှားခဲ့တဲ့ပုဂ္ဂိုလ်ကြီးဒေါက်တာဘော့မော်အကြောင်းပဲဖြစ်ပါတယ်ခင်ဗျာဒေါက်တာဘော့မော်သည်မြမမျိုးသားကောင်းဆောင်နဲ့နိုင်ငံရေးကောင်းဆောင်ကြီးတူဖြစ်ထင်ရှားခဲ့သောပုဂ္ဂိုလ်ကြီးတူဖြစ်သည်သူသည်မြမပထမဆုံးရန်ကုန်တက္ကသိုလ်အင်္ဂလိပ်စာကတိကအဖြစ်လည်းရပ်တည်ခဲ့သည်ဒေါက်တာဘော့မော်သည်ဗြိတိရှ61ဌာနအုပ်ချုပ်ရေးကာလတွင်နိုင်ငံဝန်တူဖြစ်ဆောင်ရွက်ခဲ့သူဖြစ်သည့်အပြင်ဒုတိယကမ္ဘာစစ်ကာလဂျပန်လက်ထက်တွင်နိုင်ငံတော်အဓိပတိအဖြစ်ဆောင်ရွက်ခဲ့သည်သူသည်ဗမာထွက်ရခိုင်ကိုတခင်အောက်ဆန်းတို့နှင့်အတူစတင်တည်ထောင်ခဲ့သူဖြစ်သည်ငယ်ဘဝ1893ခုနှစ်ဖေဖော်ဝါရီ8ရက်ဘူဒူးနေ့တွင်မော်ဦးပင်မြို့၌အဖဦးမော်မောင်ကြီးအမိဒေါ်သိန်းတင်တို့မှဖွားမြင်ခဲ့သည်မွေးချင်းနှစ်ယောက်တွင်အငယ်ဆုံးဖြစ်သည်မော်ပမာမျိုးရိုးဖြစ်သည်အကိုဖြစ်သူမှာဥပဒေပါမောက္ခဒေါက်တာဘဟန်ဖြစ်သည်ဖခင်ဦးကြီးဦးမော်မောင်ကြီးမှာသာသနာပြုဆရာကြီးဒေါက်တာမှိုက်တပည့်ရှင်တို့ဖြစ်၍မန္တလေးတန်ထဲကျောင်းတွင်မဲတို့မဲဤသောတော်မင်းကြီးမင်းသားများနဲ့အတူပညာသင်ကြားခဲ့သူဖြစ်သည်အင်္ဂလိပ်တို့အထက်မှပြည်ကိုသိမ်းပိုက်ပြီးနောက်တထိုဒေသတော်လံပုဂံမှုတွင်ပါဝင်၍ထိုင်းနိုင်ငံသို့တိတ်ရှောင်သွားခဲ့သည်ပညာရေးဒေါက်တာဘော့မော်သုံးနှစ်သားအရွယ်တွင်ဖခင်ဖြစ်သူဦးကြည်မှာတက်ခမီနယ်တွင်ဒေါက်တာဘော့မော်အားခရိယံသာသနာပြုဖုန်းတော်ကြီးကျောင်း၌အနာထာယာယင်းဖုန်းတော်ကြီးခင်မင်ချစ်ခင်မှုဖြင့်ရန်ကုန်စိတ်ပေါ်ကျောင်းယခုဘုဒ္ဓထောင်6တွင်ပညာသင်ကြားခဲ့သည်ပညာထက်မြတ်သောမောင်ဘော့မော်သည်ရန်ကုန်တက္ကသိုလ်တွင်ပင်ဆက်လက်ပညာသင်ကြားခဲ့ရာ1913ခုနှစ်တွင်ဝိဇ္ဇာဘွဲ့ BA ကိုရရှိခဲ့သည် Cambridge တက္ကသိုလ်မှ1923ခုနှစ်တွင် London Gleam ဝလုဘွဲ့ကိုရရှိခဲ့သည် 1924 ခုနှစ်တွင်လည်း PhD အဘိဓမ္မာပါလဂူဘွဲ့ထူကိုပြင်သစ်နိုင်ငံဘော်ဂိုတက္ကသိုလ်မှရရှိခဲ့သည်အင်္ဂလိပ်စကားကိုအင်္ဂလိပ်အစစ်ကဲ့သို့ပိသားစွာပြောနိုင်သည်ဘာသာစကား6မျိုးမြတ်တတ်ကြသည်ကျောင်းဆရာဘဝဝိဇ္ဇာဘွဲ့ရပြီးတော့ကိုဘမော်သည်ရန်ကုန်မြို့အစိုးရထက်တန်ကျောင်းတွင်ကျောင်းဆရာအဖြစ်လုပ်ကင်ခဲ့သည်ရင်းသို့လုပ်ကင်နေစဉ်တနိပ်သောအခါမျက်နှာဖြူကျောင်းဆရာကြီးတဦးသည်ဆရာဘမော်အားအခြေနောက်ကြရမလားဟုမိမိ၏မြန်နေသောနာရီကိုအကိုကပြု၍အပြစ်ရှာကြီးမောင်းတော်သည်မဟုတ်လျင်ကောင်းကောင်းမခံတတ်သောဆရာဥပမော်သည်ယင်းမျက်နှာဖြူကျောင်းဆရာကိုသူတခွန်ကိုတခွန်အကြည့်အနယ်ပြောဆိုလိုက်သည်မျက်နှာဖြူအင်္ဂလိပ်အစိုးရတို့ကြီးစိုးသောအခိတ်ခါသမယဖြစ်၍နိုင်ယူဝဲမြမကြမီအတွင်းတွင်ဆရာဥပမော်မှယင်းကျောင်းမှထွက်လာရသည်ဆရာဥပမော်သည်ကျောင်းမှထွက်လာရတော့လဲပညာထက်မြတ်သူတဦးဖြစ်၍နှစ်ရက်အတွင်းတွင်ပင်အမေရိကန်သာသနာပြုကျောင်း၌လက္ခဏာ2ဆဖြင့်ဆရာအလုပ်ကိုပြန်ရသည်ဆရာဥပမော်သည်ကျောင်းဆရာအဖြစ်ဆောင်ရွက်နေရင်ဆက်လက်ပညာစီးပူးခဲ့ရာကလကတ္တာတက္ကသိုလ်မှ1919ခုနှစ်တွင်မဟာဝိဇ္ဇာဘွဲ့ MA ဘွဲ့ကိုထိပ်တန်းမှဆွတ်ခူးခဲ့သည်မဟာဝိဇ္ဇာဘွဲ့ကိုရပြီးနောက်ရန်ကုန်တက္ကသိုလ်တွင်အင်္ဂလိပ်စာကတိကအဖြစ်ပထမဆုံးမြန်မာလူမျိုးအနေဖြင့်ဆောင်ရွက်ခဲ့သည်လေးနှစ်တာမြတ်ကတိကဖြင့်ဆောင်ရွက်ခဲ့သည်1920ပြည့်နှစ်ပထမကျောင်းသားတပည့်ကြီးအရေးခင်ဖြစ်သောနှင့်တွင်ဥရောပတိုက်သို့သွားရောက်ပြီးဝေါ်လုဘွဲ့ကိုစီးပူးရာခိတ်ဘလစ်တက္ကသိုလ်မှ1923ခုနှစ်တွင်လန်ဒန်ဂလေးအမ်ဝေါ်လုဘွဲ့ကိုရရှိခဲ့သည်1924ခုနှစ်တွင်လည်း PhD အဘိဓမ္မာပါလဂူဘွဲ့ထူကိုပြင်သစ်နိုင်ငံဘော်ဂိုတက္ကသိုလ်မှရရှိခဲ့သည်ယင်းအဘိဓမ္မာဘွဲ့မှဘုရားဘာသာနှင့်ဆိုင်သောကျမ်းကိုပြုစုသည့်အတွက်ရရှိခဲ့သောဘွဲ့ဖြစ်သည်ဝေါ်လုတော်ဘဝဒေါက်တာဘော့မော်သည်ဥရောပတွင်ရှိစဉ်နိုင်ငံအသီးသီးမှနိုင်ငံရေးလှုပ်ရှားမှုများကိုလိမ့်လာစီးပူးခဲ့သည်အင်္ဂလိပ်ပြင်သစ်ဂျာမနီစပိန်ဟိတူစကားများကိုလည်းတက်ကြွနားလည်ခဲ့သည်1924ခုနှစ်တွင်မြန်မာပြည်သို့ပြန်ရောက်ခဲ့သည်ဥရောပတွင်နှစ်တော်ကြာနေခဲ့တော်လဲဥရောပသားတို့၏ဝတ်စားဆင်ရင်မှုကိုအားမကျခဲ့မြမဟန်မြမမန်ဖြင့်ဥရောပသားတို့အပေါ်ဆက်ဆံခဲ့သည်ဝေါ်လုတော်ရအဖြစ်နိုင်ငံရေးနယ်ပယ်ထက်သို့တစတစဝင်ရောက်လာခဲ့သည်ခေတ်ပေါ်နိုင်ငံရေးထွင်လုံကလေးများဖြစ်လည်းလှုပ်ရှားခဲ့သည်1930ပြည့်နှစ်ဒီဇင်ဘာလတွင်တာယာဝတီဂလုတ်ဆရာစံနှင့်မျိုးချစ်တော်လှန်ရေးသမားများဘက်မှအ
ချင်းနေရရလိုက်ပါဆောင်ရွက်ခဲ့ရာဒေါက်တာဘောမော်ဟူသောအမည်သည်လဲတဖြည်းဖြည်းထင်ရှားရလူသိများလာခဲ့သည်နိုင်ငံရေးဒေါက်တာဘောမော်သည်တထောက်ကိုရာ30နှစ်ခုနှင့်တွဲရေးခွဲရေးပြဿနာပေါ်ပေါက်လာသောအခါထိုစဉ်ကမြန်မာပြည်သည်အေရီးယားပြည်ပြည်နယ်လေးတစ်ခုမြောက်သာဖြစ်ခဲ့သည်ဝေါ်လုံးဦးကျော်မြင့်ရမ်းမြဲဦးမောင်မောင်စသောပုဂ္ဂိုလ်ကြီးများနှင့်တွဲရေးဘက်မှဆောင်ရွက်ခဲ့သည်ဝေါ
ဖွဲ့ဖြစ်နိုင်ငံရေးလှုပ်ရှားမှုများကိုပြုလုပ်ခဲ့သည်လူအားငွေအားဖြင့်ဆင်းရဲသားဝါဒကိုမြန်မာတပြည်လုံးကျပြအောင်ဆောင်ရွက်ခဲ့သည်ဆင်းရဲသားဝါဒအဆင့်ဟုပဲစစ်ပွဲရေးသမားများကလုံခြုံရေးအကွက်ဆန်းကလေးများဖြင့်ခေတ်စားအောင်ဝတ်ဆင်လာခဲ့ကြသည်ခွဲရေးဘက်မှနိုင်ငံရေးစစ်ပြိုင်ဥပဖေဗာဂျီဗာဖေတို့နှင့်ရှင်ပြရွေးနိုင်ငံရေးကိုဆောင်ရွက်ခဲ့သည် 1996ခုနှစ်တွင်ဒယာကီအုတ်ချုပ်သောကာလယမန်သိမ်းမြောက်ပိုင်းမှာမဲတိုင်ပင်အမှတ်ဖြင့်ရွေးကောက်တင်မြောက်ခြင်းခံရသည်ပညာရေးဝန်ကြီးချုပ်ရထုကိုအစိုးရကပေးသည်ချင်းရရရထုကိုလက်မခံဘဲအမှတ်ဖြစ်နေသာနေခဲ့ရသည်အင်္ဂလာမှပြန်လာသောအခါအင်္ဂလိပ်တို့၏ပရိယေကိုကောင်းစွာနားလည်လာ၏အာနာရှိမတကူရှိ၏တကူရှိမအင်အားရှိ၏အင်အားရှိမကိုလိုသည့်အကျိုးဆောင်ရွက်နိုင်၏ဟုကောင်းကောင်းကြီးသဘောပေါက်လာသည် ထို့ကြောင့်ဒေါက်တာဘတ်မော်သည်ပညာရေးဝန်ကြီးချုပ်ရထူးကိုလက်ခံလိုက်သည်၅ထောင်စာဝန်ကြီးအဖြစ်လဲပေါ်လွင်ထင်ရှားလာခဲ့သည်မြန်မာပြည်အား68ဌာနဖြင့်လွှဲပြောင်းအုပ်ချုပ်မှုပြုရေးတွင်တွဲရေးဘက်မှဒေါက်တာဘတ်မော်သည်ခေါင်းဆောင်တဦးဖြစ်ပြီးဥပဖေမှာခွဲရေးဘက်မှခေါင်းဆောင်တဦးဖြစ်သည်ထို့စဉ်ကနိုင်ငံရေးကွက်ကြော်များဖြင့်ဥပဖေတို့ဖွဲ့ပေါ်အသာရခဲ့သည် 1996ခုနှစ်တွင်မြန်မာပြည်အတွက်အုပ်ချုပ်ရေးအသစ်ရောက်လာသောအခါရင်းအုပ်ချုပ်ရေးအသစ်ကိုစီမံခန့်ခွဲရန်ပညာရေးဝန်ကြီးချုပ်ဒေါက်တာဘတ်မော်ဟာနိုင်ရင်ဝန်အဖြစ်ရွေးကောက်တင်မြှောက်ကြသည်ညှပ်ပေါင်းအစိုးရဟုခေါ်တွင်ခဲ့ကြသည်1900ရာပြည့်1900ရာပြည့်နှင့်အလုံသမားတောင်သူလက်သမားအရေးခင်းနှင့်ဂျက်ဆန်ကောလိပ်ကျောင်းသားမောင်အောင်မော်သိဆုံးသည့်အရေးခင်းများနှင့်ကြုံတွေ့ခဲ့ရသည်ထိုအရေ
Nayo Piladi, Lagano, Golo Uso, Nayo Piladi, Dada Bamo, Nayo Pito, Tikaga, Satamamio, Jobby in May, Engle in Baya, Shimbayin, Tatagua Loza Kokune, Mila, Santia Nidu, Jimbado, Bidi Bwedu, Engle Laokan, Gine, Kuzaleji, the Wooden Epi, Dayogedi, Dayan da Weso Pito, Manali Chait, Lausi Beso, Abopo, Boyenji Pu, Papu Yao, Mauja de Gaubong, Mali, Kariba Pana, Silia, Dayogay, Nama, Dayan da Weso Pit, Dayogado, Bukuma, Tozing out to the Uda, Shigedi, Yeno, Uyobani at the Laringa, Galo Uso, Nayo Pianido Ache, Second Layer, Shichedi, Germany Anashin, Hentalane, Italy Passet, Sumolinido, the Good Tornado, Akale, Piedi, Germany Ga, Hodibi, Hodibi, the Unido, Akale, Piedi, Bula, Holland, Piede, Sadimia, Germany Leo, Yokea Chibi, England Bigule, the Yen, Heho Chichoga, Hampiane, Englido, Mepu Sinido, Akale, Piedi, Engle Nayo, Chimbali, Banaswa, Bria Toyo, Amigango, Minacho Duinido, Akale, Piedi, Yen Quick Angu Yue, Doda Bamodi, Doba Madake, Loshamu, Lungamane Bubanga, Lola Yetwa, Bama Toya Gango, Ditangedi, Tatagua Lizabine, Zulaila, Sunday Anire, Manali Munai, Yamanangalu Saya, Sayada, Wada Nuade, Asiwejiga, Doda Bamoa, Anashi and Pi, Yuko, Emile Jadi. Dada Bamo Gale, Englido, Tiny Do, Seku, Yamamia, Makuya, Bamalola, Chachembe, Sado, a mate conneche, Anashin Bibi, Toledi, Yea mate conneche, Dada Bamo, Tauna, Saya Lady, Mandali Tauma, Mugu Taunti, Biglane, Negayadi, Tosin Kaga, Ekla, Bigla, Shigay, Nangayama Alu Lulu, Biglane, Taunene, Chatai, Duriaga Vasiji, and Noma Ashido Kusa, Jabwala Gachibi. Japanugale, Asha the Queen, Pepe Sino, Setayu, Nani do Aka, Piedi, Germany, Anashin, Nazi, Adot Hentala, Italy Perse, Mussolini, Japan Perse, Naye, Wadicho, General Tujuru, Tou, Wayodan Toube, Saint Epi, Tensha, Jojani do Akale, Piedi, Yamabi Male, Yamalula Yetwe, Lushamu, Amumu, Sawyane, Matinga do Ludanza di Digo, English Suyaga,
ထောက်သွင်းအကျဉ်းချထားလေသည်ဒေါက်တာဘောမော်နေအတူမိုးကုတ်ထောင်တွင်အကျဉ်းချထားခြင်းခံရသူများကမနေ့လှကြီးဒေါက်တာဘောမော်ကလျှို့ဝှက်မြောက်ပုဂ္ဂိုလ်များ၏အကူအညီဖြင့်မိုးကုတ်ထောင်မှရုပ်ဖြည့်၍ထွက်ပြေးခဲ့သည်အင်္ဂလိပ်ဆိုရသည်ဒေါက်တာဘောမော်ကတွေ့သည့်နေရာတွင်ပြစ်ဒဏ်ရန်အမိန့်ထုတ်ခဲ့သည်အင်္ဂလိပ်ကလည်းအပြင်းပြင်းဂျပန်ကလည်းအရောက်စောသဖြင့်အသက် ၁၉၄၉ခုနှစ်မှာ၁၉၄၅ခုနှစ်ဂျပန်လက်အောက်မှာလွန်မြောက်သည့်အချိန်အတွင်းဒေါက်တာဘောမော်သည်အုပ်ချုပ်ရေးကြီးကဲပုဂ္ဂိုလ်တဝက်ဖြစ်ဆောင်ရွက်ခဲ့သည်ဒီပတိအရှင်မဲကြီးဝန်ကြီးချုပ်စစ်တင်နာပတိချုပ်အဖြစ်ဂျပန်လက်ထက်တွင်ဆောင်ရွက်ခဲ့သည်ထိုစဉ်အခါကဒီပတိအရှင်မဲကြီးခန်းနာဖြင့်ထွက်တော်မူသောအခါရွှေဘိုးတော်တိုးပါလို့ရွှေမိုးတွေရွာစသောဘုန်းတော်ဘွယ်သခင်သီဆိုရင်
ဒီပရိဂျီအဖြစ်ဦးဆောင်ဖွဲ့စည်းအုပ်ချုပ်ခဲ့သည်ဒေါက်တာဘော့မော်သည်မြန်မာကိုယ်စားလှယ်တော်ကြီးများဖြစ်ကြသောတခင်မြဘူချောဆန်းဒေါက်တာသိန်းမောင်ပရမဆိုဂျပန်နိုင်ငံဆိုင်ရာတာမတ်ကြီးဒုနေအတူဂျပန်အေကရိတ်မင်းများဖြစ်သောခေအခေါ်ဝတက်နေဝတစိတ်တစ်ခုစီဖြစ်ချီးမြှင့်ခြင်းကိုခံခဲ့ရသည်1990ပြည့်ချီးမြှင့်ခြင်းကိုခံခဲ့ရသည်1992ပြည့်အဲလိုချိုင်းနာဘက်မှာမြန်မာပြည်သူပြန်ရောက်ခဲ့သည်မြန်မာနိုင်ငံလွတ်လပ်ရေးရပြီနောက်ပထမဆုံးဖက်ဆပလအစိုးရကတာယာဝတီထောင်တွင်ဖမ်းဆီးထောက်သွင်းအကျဉ်းချထားခဲ့သည်ထောက်မှလွတ်ပြီးနောက်ဥပဒေကျိုးဆောင်အဖြစ်ဆက်လက်လုပ်ကိုင်ခဲ့သည် 1981ခုနှစ်တွင်စိတ်သာရှင်စောဖရာဟောစိတ်ပညာကိုလေ့လာခြင်း 1985ခုနှစ်တွင်ဗမာပြည်အတွင်းစီမံကိန်းသဲဗမာစစ်တွင်ကာလကိုရီးဖြစ်ရများတို့ဖြစ်သည်ဒေါက်တာဘော့မော်ကလူဖို့ကိုတဦးနေဖြစ်ဖော်ပြရလင်ဥပဒေရုပ်ခန့်ရသည်အပြောအဆိုကောင်းသည်ဟာမန်မောင်းကောင်းသည်နိုင်ငံခြားကောင်းဆုံးများကဲ့သို့ပေမိသည်အင်္ဂလိပ်စကားကိုအင်္ဂလိပ်အစစ်ကဲ့သို့မိသားစွာပြောနိုင်သည်ပါနတ်လိမ်မာသည်ဘာလာစကားချောက်မျိုးများတတ်ကြွသည်မိသားစုအကူဖြစ်သူမှာဥပဒေပါမောက္ခဒေါက်တ
ဒီတော့မိဖြစ်သူတင်စာမော်နဲ့ရဘတော်ကြည်ဝင်ဘိုးရနိုင်တို့1989ခုနှစ်ဇွန်လ28ရက်ထိမြလက်ထပ်သည်ဘဝနီကုံ1989ခုနှစ်မေလ28ရက်နေ့အသက်83နှစ်အရွယ်တွင်လူကြီးယောဂဖြစ်ရန်ကုန်မြို့မိမိနေအိမ်၌ကွယ်လွန်သွားရှာသည်မိဘနှစ်ပါးကိုရည်စူး၍သမီးမာလာမော်ကတထောက်960ခုနှစ်ရွှေဆက်တော်ဖရာတွင် ดับมีอะตัวงวยตะทองจัดติติโกหลุดันแก่ดิดอกเตอร์บ้อมอยิมิวเซียมยาดอกเตอร์โพเวนเนดอยูซาหมอท้องโนဖြစ်ดิเจซูอธุเวติ่นชีบาเดครับเนี่ยอะกูโลမျိုးอะทุปัตติยะโดเลติโกเสร็จแล้วน้าเซ็นเจนะซื่อยจนเราแยกแชนเนลนี้โกไลค์อ่ะซับสไครบ์เลยลุบไปทาบ่ไม่จาบาเนาะเสร็จแล้วพี่แล้วอะทุปัตติยะโดเลติโกจูซาติ่นเสร็จไปต่อมาဖြစ်บาเด